ဒီတရားလုံးပဲမင်္ဂလာပါကျွန်တော်အကန်နဲ့တူကျမအေးဆန်ကဒီနေ့ရဲ့ celebrity update စီစဉ်ကိုတင်ဆက်ပေးတော့မှာပါကဲကျမလေးပထမဆုံးအနေနဲ့ဘယ်သူသတင်းလေးကိုပြောပြပေးမလဲအဲပထမဆုံးအနေနဲ့တင်စားရဲ့မူနေ့အကြောင်းလေးနဲ့ရေးစားလိုက်မယ်လေတင်စားဆိုတာဘယ်တင်စားလဲညီမလေးတင်စားဆိုတာကဝါဆုံမိုးရဲ့ညီမလေးအရင်လဲချစ်စရာကောင်းတယ်ခုဆိုရင်တော့သူအသက်19နှစ်ပြည့်မွေးနေ့ဝယ်ဟိုဒါဖုန်းကြီးကြောင်းလေးမှာလုတ်ခဲ့တဲ့အပုံကြီးလေးတို့ပြကျင်တာညီမဆန်ဆန်လေးလုတ်ခဲ့တာပေါ့သူတို့တည်တယ်ညီမလေးအခုနောက်ပိုင်းသူအရန်လဲလာလာတယ်အဲ့တော့သူ့ရဲ့ဝင်းနေအလှပုံရည်လေးတော့သူပြည့်တက်တယ်တော့အတူတူကြည့်လိုက်အောင်နော်ကြည့်လိုက်မယ်နော်ညီမဆန်ဆန်လေးညီမอ๋อตีอ่ะดีพ่งนี้จ้างอะไรปะเนาะโกยแอนตี้พ่งนี้จ้างเลยဖြစ်တယ်အဲ့ဒါကြောင့်မို့လို့แอนตี้อ่ะဒီมาလုတ်ဒီมาလုတ်ပါလားဆိုတော့တင်စားလက်ခံဖြစ်လိုက်တာပါဟုတ်စကိုနေ့ပြည့်မွေးနေ့ဒီมาတင်စားအခုပေါ့เนาะတန်ငါတော့အပါ40ကိုတင်စားစွန့်ကတ်မယ်ပြီးတော့ကိုဖိတ်ကြားထားရဲ့မိတ်ဆွေများတငယ်ချင်းများအလုံးနဲ့အတူရှိပါမှာပါဟုတ်အများဆုံးကတော့တင်စားပရိသတ်တွေရှိရွေးများရအများပါတယ်ပရိသတ်တွေဆိုလို့ရှိရင်တင်စားအကြိုက်ဆုံးဆိုလို့ရှိရင်တင်စားရဲ့ပုံလေးကိုပုံလို့ပြန်ပြီးသူဆွဲပေးဟာအဲတော်တော်ကြိုက်ပါတယ်ဟုတ် surprise ကတော့အမပဲရှိရပါကျွန်တော်တူမမရှိဘူးဒီမိသားစုပဲဟုတ်ကဲကွာကောဘလို့သတင်းလေးကိုပြောပြအောင်လဲအကွာတော့ Mr. တယောက်ဖြစ်တဲ့အောင်ကောင်းမြတ်ရဲ့သတင်းလေးကိုပြောပြချင်တယ်ညီမလေးကဲဘာတွေထူးလဲပြောပါဦးဘာတွေထူးလဲဆိုတော့သူကညီမကိုစားပြုတယောက်အနေနဲ့ထိုင်းနိုင်ငံမှာဝင်ရောက်ရှင်းတန်းခဲ့စဉ်ကညီမလူသားရင်းနဲ့သူတွေ့ခဲ့ရတယ်တွေ့ခဲ့ရရင်ညီမလူသားတွေရဲ့အခြေအနေနဲ့ခန်းစားချက်တွေကိုသူကဒီအင်တာဗျူးလေးကနေပြောပြထားတယ်ဒါဆိုတော့စိတ်ဝင်စားသွားပြီဖွင့်ပြလိုက်တော့မယ်နော် Okay ကျွန်တော်အခုတွေးခဲ့ရဆိုရင်ဒီဘယ်လိုမျိုးလဲဆိုကျွန်တော် hotel ရဲ့သူက hotel ကို change ရတယ်ဗျ hotel change ကြတော့ဒီမှာ hotel ဝန်ထမ်းတွေအများစုကဗမာတွေများရဲ့ဗျအဲကျွန်တော်ကိုလည်းတွေးတော့ဒီလာပြီးနှုတ်ဆက်ကြကျွန်တော်ရဲ့ဒီဆက်လွယ်မှာမြန်မာဆွဲစကားလုံးမြင်တော့သူတို့လာပြီးနှုတ်ဆက်ကြရဲ့ဟောအဲ့တော့ဟိုဘယ်လိုပြောမလဲဗမာနိုင်ငံသားတယောက်အနေနဲ့ဆိုရင်တော်တော်စိတ်မကောင်းဖြစ်တယ်ဗျကျွန်တော်တော်တော်လေးဝမ်းနေဘာလို့လဲဆိုတော့ဒီอ๋อตรุดิตรุနိုင်ငံမှာကိုရီးယားဟိုအများစုอ่ะဗောအဲ့လိုမျိုးဒီလိုမျိုးလုံနေရပါလို့ကျွန်တော်တကယ်အရန်လုံးဝမ်းနဲ့တပြင်းလူဆိုရင်အဲကျွန်တော်နောက်ဆုံးတက်ခဲ့ဟိုတယ်ဆိုတော့ဒီမြန်မာပြည်နေထွက်သွားနှစ်20လောက်ရှိပါအဲ့မှာသူကအလုံးလုံနေရဟိုတယ်တခုမှာအဲနောက်ဟိုတယ်တခုကကြာသူက ARD တိုင်းဘက်ကကောင်မလေးငငယ်လေးပဲရှိတယ်သူကလည်းအဲ့ဟိုတယ်မှာဝန်ထမ်းတယောက်နေလို့အော်သူတို့ကိုကြည်ပြီးတော့ဒီကျွန်တော်လည်းတနာမိရယ်ဒါပေမဲ့ဟိုနိုင်ငံဂျာသားကြီးကြောက်သူထိုင်းလန်နေကြောက်ကျွန်တော်တို့ကြောက်ဒီအလုသမားလို့ပဲအဲ့လိုမျိုးထင်ကြတာပေါ့ဟုတ်ဒီဘယ်လိုပြောမလဲသူတို့လောက်သူတို့ဒီသူတို့လောက် development ဖြစ်တဲ့နိုင်ငံတစ်ခုကနေလာရဲဆိုတော့ကျွန်တော်ထင်သေးရတော့မဆမ်းပါဘူးဟုတ်အိမ်မှာဘယ်လိုသတင်းထူတွေရှိနေုံမလဲခုကလေပြည်သွေးလေးကြောင့်ပြောပြခြင်းလေလေပြည်သွေးဆိုတာတိုးဆောင်မဲမဟုတ်ပဲတမီးလေးမဟုတ်လားညီမလေးဟုတ်တယ်ခုသူကအနုပညာလှူရှာမှုတွေလည်းခဏနားထားတယ်ဘာကြောင့်လဲဆိုတော့ဒီဘမှာသူចောင်းတော့တက်မယ်တက်မဲ့ចောင်းကလည်းအနုပညာနဲ့ဆက်ဆက်နေတဲ့ចောင်းသူတော့တက်မှာဟုတ်လားအဲ့ဆိုပြည်သက်ကိုဖွင့်ပြလိုက်အောင်နော်ညီမလေးမအခုလှူရှာမှုရယ်ညီမအခုဒီနှစ်ထဲမှာចောင်းတော့တက်ဖို့လုပ်နေပါတယ်ပေါ့နော်နည်းနည်းခဏလေးရောခွဲရအောင်ပဲလေညီမကတော့အခုចောင်းနှစ်ចောင်းလျှောက်ထားပါတယ်ចောင်းနှစ်ចောင်းဆိုတာတစ်ခုကအမေရိကန်မှာလျှောက်ထားပါတယ်နောက်တစ်ခုကကြာတော့ဒီနီနီနာနာသွားလို့ရအောင်ဆိုဘန်ကောက်မှာလျှောက်ထားရရှိပါတယ်အဲ့နှစ်ចောင်းနေရာမှာဘယ်ဟာရွေးဖြစ်မလဲတော့မသိသေးပါဟုတ်ဟုတ်အဲ့လိုမျိုးပဲပြောလို့ရပါတော့ပညာရေးကိုအရင်ဆုံးဒီဖွဲ့ရအောင်ဆိုအရင်ပြီးအောင်လှုပ်လိုက်ပြီးတော့မှကိုဝါနာပိုင်းဟာတော့အခုညီမသွားတက်တာကလည်းဒီမီဒီယာပိုင်းနဲ့ပဲဆိုင်နေဆိုတော့ဒီအမှုပညာနဲ့လည်းမဝေးကွာဘူးပေါ့နော်အဲ့လိုပြောတယ်ဆိုရင်မူအဲရှိလားဆိုတော့မရှိရောမရှိပါဒါပေမဲ့အခုညီမကအခုကလေးကတိတ်ပြီးတော့ဘယ်လိုပြောရမလဲလှုပ်ရှားမှုအဲ့လောက်မရှိသေးရဲ့တော့ကြောင်မလို့အဲ့တိတ်တော့စိတ်မူပါချာဆာကြံကြံပေးလဲဆိုတော့ဖေဖေကတော့ကိုတကယ်တက်ချင်တဲ့ဘာသာကိုရွေးချယ်ဖို့ပြောပါတယ်နှုတ်မဆိုလို့ရှိရင်ကိုဝါသနာမပါတဲ့ဟာကို၄နှစ်လောက်သွားတက်ပြီးတော့မပြောမှာကိုလည်းစိတ်ပူရပါတော့နော်ပြီးတော့အမှတခြားနိုင်ငံမှာတယောက်တည်းသွားနေရမယ်ဆိုတော့ကိုကကိုဘယ်လိုနေရမလဲအဲ့လိုမျိုးရောဆုံးမပေးရဖြစ်ပါရှိပါတယ်ကဲပြောပါအောင်ခုကကိုကလည်းအကိုကတော့ကိုရီးယားတိုးဆောင်တရားအင်တာဗျူးလေးပြောပြချင်တယ်ညီမလေးကိုရီးယားထိမြန်အင်တာဗျူးသွားထိုက်တာလားကိုရီးယားကြီးတော့မဟုတ်ဘူးညီမလေးအခုဆိုရင်အကိုတို့မြန်မာနဲ့ကိုရီးယားနဲ့ပူးပေါင်းပြီးတော့တိမ်လျော်ဘောကပန်းဆိုတဲ့ရုပ်ရှင်စကားကြီးကိုရိုက်တော့မယ်ညီမလေးအဲ့ဒီကမှကိုရီးယားတိုးဆောင်တရားဖြစ်တဲ့ပတ်ကအင်တာဗျူးကိုဖြစ်ထားတယ်ဒီအင်တာဗျူးလေးမှာဆိုရင်သူတွေမဟုတ်ဘဲနဲ့ကြော်ထအောင်လည်းပါတယ်အဲ့ဒီတော့ကြော်ထအောင်နဲ့ကိုရီးယားမှလေးပတ်ကချစ်စရာကောင်းတဲ့အင်တာဗျူးဖိုင်လေးကိုကပြချင်တာဝိုးမေးစင်အရင်နေ့ကြီးချင်နေပြီအတူကြီးအောင아정말영광이에요정말저는행운이라고생각하고어제가옆에서좀많이배웠으면좋겠어요 I think you were excited with me, right? 아이분 혹시이분을얘기했던거예요
아니요. 아, 여배우를 얘기한 줄 알았어요. 아, 저는 자다이디야 제가 캔와 때문에 제가 보고 비어비래. 이쁘다. 고마, 제스타 말이에요. 멋있습니다. 더보강에 비어 사사노노베 알루니라 하게. 사실 어제 처음 만났어요. 근데 금방 친해질 수 있었던 게 굉장히 재밌으세요. 저는 미얀마에 오고 나서 텐 역할이 누구인지를 알았기 때문에 공부할 시간이 없었는데 어제 열심히 스토킹을 했어요. 인터넷에서. 근데 너무 대단한 분이셔서 제가 조금 부끄러웠어요. 아이씨. ဒီနေ့တင်ဆက်ပေးခဲ့တဲ့အမှုပညာသတင်းတွေနဲ့ပတ်သက်ပြီးပရိသတ်ကြီးအားလုံးကလည်းကျွန်တော်နဲ့တိတ်မယ်လို့ပြောလဲပါတယ်ခင်ဗျာ။နောက်ရက်တွေမှာလည်းဘယ်လိုသတင်းထွက်ရည်နဲ့ရောက်ရှိလာမလဲဆိုတာတော့စောင့်ကြည့်ကြပါဦးမင်းနဲ့နော်။ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ခင်ဗျာ။